Nangano Alai Boma, Dalmas Dugan Bompiti, Alama, Aniyang Kampi, La Weber Tatau Night, a Piai Campuin Billion, To Piai a Can Ledwin, Yangji Langagushido, Jepuji to Buentashidi, To Jepuji, Yangji Lemia Jadwin, Yangji Langagushido, Jepunga Buingu, to Buensi Dwin and Tayami, Jepuji Ned de Gua, Dwin and Tado Jengemia, Yangji Lemia Ned de Kusidi, Alai a Tapado, Mamanuleti Sayami. အဓိကအကြောင်းရင်းမှာတော်လန်ရေးမှခေတ်သစ်ပြည်တော်စုတမန္တမြန်မာနိုင်ငံတော်ပေါ်ပေါက်လာသောအရာစုဝင်ကြောင်းကိုအလန်နတ်သဘောပေါက်စေ၍ထိုသဘောကိုနောင်လာနောက်သားတို့တတိယဆီလူတော်ကြောင့်ဖြစ်လေသည်အခြားအကြောင်းရင်းများမှာအလန်တော်ရင်အနီးခံနှင့်လက်ဝဲအထက်တောင်၌ကျဲကြီးတပွင့်ထားရှိသောသဘောမှာမြန်မာနိုင်ငံတနိုင်ငံလုံး၏တော်လန်ရေးအထိမ်းအမှတ်ဖြစ်သောတော်လန်ရေးအလံကိုမတိမ်ကုန်မပပျောက်စေရန်ထိန်းသိမ
ဒီလိုမျိုးဖြစ်ပါတယ်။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 ဒီလိုမျိုးဖြ
ဒီလန်တွေမရက်မနာတော့တက်ခြင်းသွားမြက်ဖြီးကိုမဖြက်မစီးမစွန်လွတ်တက်ခြင်းအဖန်တလဲလဲရှိသူတက်နေခြင်းဖြီးတဲ့တို့ဤလမ်းညွန်ဖြစ်ခြင်းစသောအတူယူပွဲဂုံငါတို့ကြောင့်ဖြစ်လေသည်ထို့ပြင်ကျယ်သည် ကဘာတီဒီမဆာ၍ကောင်းကင်၌ကိုပိုင်ပကတိအလင်းရောင်ဖြင့်ထင်ရှားတကယ်သို့မြန်မာနိုင်ငံသည်လည်းကဘာပေါ်တွင်ကိုပိုင်လွတ်လပ်သောပကတိထင်ရှားချက်ဖြင့်တည်နေသောသဘောကိုပြလိုသောကြောင့်ဖြစ်သည်ကျယ်ကိုအဖြူရောင်ဖြင့်ရေးချဲ့ထားခြင်းမှာဖြူစင်ခြင်းဖြောင့်မတ်မှန်ကန်ခြင်းတည်ကြည်ခြင်းစသောဂုံငါတို့ကြောင့်ဖြစ်လေသည်လက်ဝဲဘက်အထက်တောင်ခံတွင်အပြာရင်ရောင်ရေးချဲ့ထားခြင်းမှာကောင်းကင်၏
အနီးခံဤသဘောမှာရဲရင်ခြင်းတတ္တိရှိခြင်းဆွဲကောင်းခြင်းတွေးစီခြင်းညီညွတ်ခြင်းတို့ဖြစ်သည်။ကျေကြီးဤရောင်ကြီးလက်များကြားတွင်ကျင်ငယ်များကိုတွင်းထားခြင်းမှာတော်လန်ရေးကိုမြန်မာတိုင်းရင်းသားအားလုံးစီလုံးညီညာဆောင်ရွက်လာသောသဘောကိုထင်ရှားစေလိုသောကြောင့်ဖြစ်သည်။